อ่ะยีนเนาะก็อญีนี่เปลี่ยนจี้ยะได้คําว่าล้วนน่ะบ่ก็คือว่าตาวเสร็จโหตุ้ยบ่ตาวตาวเสร็จโหบ่มาเลยไม่ตัวเว้ยดีคนละเนี่ยละคนละเนี่ยละดูๆแล้วตัวพี่เอาลงละจ้ะเลยดูๆสุดแล้วคาจ้ะรอขี้ดิตั้วละนี่ยะได้ตาเกเรอญีนี่เปลี่ยนจี้ยะได้สุดแล้วคําว่าจ้ะรอล้วนน่ะบ่ วันนี้ดูเนี่ยเราเข้าไปอาจารย์ส่งยี่ตาเราไม่เข้าจ้าเรามาจรอจรออีกเนี่ยตัวนี้มีเดียนี่เดียนี่เดียนสุดแล้วก็จะเข้าไปตั้งโพสต์ตรงกันเลยจรอทุกสิ่งอยากพิจารณ์บ้างเนาะนี่เดียข้าจรอเราฟงเสียปัญญาเนี่ยสกัดเยอะเลยไลน์มาเลยที่จรอออนไลน์มาไปมาพิจารณาที่เฟซบุ๊กพิจารณาจรอเสร็จไปเนาะมีชีวิตเลยอ่ะนอกไปเราไม่เจอได้ดีกว่าคุณเนี่ยไม่เจอได้ดีกว่าอุ้มยูเย่ใส่ใจน้ำมาเป็น มุดีอาบ่เนาะบาสเราดีอันนี้ก็อุ้มยูดีก็เป็นการชิมชิมเนี่ยอ่ะจันทร์รู้ว่าเราคุชิอาบาลเลยส่วนอันนี้สุราจันทร์รู้ด้านส่วนเนี่ยปริคับบ่มาจันทร์รู้ฟีลิ่งบ่เนาะที่เกี่ยวกับสิ่งที่มาเทียบอยู่นั่นลงด้านเลยมาที่อันนี้ก็ชีเลยสุดท้ายเนี่ยลูกพี่เขาทำพี่เด็กด้วยคุณเอาไปเลยคุณดูก็ย้อนท้องก็ย้อนบ่เนาะจันทร์รู้ยันว่าตัวเกเรขี้เส้นเลี้ยวจันทร์รู้ว่าบล็อกเบรดเต็นเต็นเนี่ยด้วยขาจ่ายเนาะคุณเอาไปเนาะ
မှာပါလေအမှန်တမ်းပြောရင်တော့အဲသူတို့အနည်းကနေစဉ်ကာလမှာကိုကပြိတ္တအနေနဲ့ပဲကိုကကြည့်ပြတယ်ကြည့်ပြတော့ပြန်လွမ်းလားဆိုတော့အဲ့လိုပြန်မလွမ်းဘူးပြန်မလွမ်းဘူးဆိုတာသူတို့ပြန်လုံးအစ်စ်သူတို့ကလုံနေတာကိုပြန်လုံးအစ်စ်လုံနေတာဆိုတော့ခါကြပြန်လုံးအစ်စ်ကိုကိုကပြိတ္တတယောက်နေတယ်ပဲအားပေးနေရတာဆိုတော့ခါကြတော့ကိုအင်းကခဲ့တဲ့ဟာကြီးကိုမေ့နေရမှာနော်အဲဒါပေမဲ့အရင်တော့ကအငိမ့်နေပြန်ကြည့်ရတဲ့အခါမှာတော့လွမ်းတာပေါ့။ဘာလို့ဆိုတော့ဟိုသွေးမတော်တာမဆက်ဟိုဘာမှလည်းမတော်ပဲဒီ9နှစ်လောက်9နှစ်လောက်အတူတူလက်တွဲပြီးအလုပ်လုပ်လာကြတဲ့လူတွေဆိုတဲ့အခါကျတော့ခီးကြီးတွေသွားတာတွေမြင်ရတယ်။အဲကိုကားခဲ့တဲ့အငိမ့်နေပြန်ကြည့်ရတယ်ဆိုတဲ့အခါမှာကျတော့လွမ်းတာပေါ့။အခုနောက်ပိုင်းအဲ့ဒီဟာလွမ်းစိတ်ကအားများလာတယ်ပေါ့။ဘာလို့ဆိုတော့ဟိုအားနေ Sky နဲ့ကနေထာဝရနင်းစီကြီးကိုပြန်ပြလိုက်တာလေ။ပြန်ပြလိုက်တဲ့အချိန်မှာကျွန်တော်ပို့ပြီးတော့ဒီဟိုပို့ပြီးအငိမ့်ကပို့ပြီးခေါင်းထဲကအရန်ပြန်ရောက်လာတယ်ပေါ့နော်အဲဦးမျိုးလေးကတော့ကျွန်တော်အငိမ့်မကားဖြစ်ခနေရတိတ်မတွေးဖြစ်တော့တာပါအဲတိတ်ကျွန်တော်6နှစ်လောက်ရှိတော့ပါပြီခင်ဗျ6နှစ်လောက်ပေါ့နော်အဲဆိုတော့ကတော့ကျွန်တော်ကအပွင့်လင်းပြောရရင်တော့ဦးမျိုးလေးကအဲပုံစံ3မျိုးလောက်ကျွန်တော်တို့ကဟိုကျွန်တော်တို့ရင်းနှီးခဲ့ကြတာကိုဆရာလိုတစ်မျိုးပြီးသွားတဲ့ခါကျတော့ကျွန်တော်မှာအဖေမရှိတော့ဘူးဆိုတဲ့ခါကျတော့အဖေလိုတစ်မျိုးနောက်တစ်မျိုးကကျတော့တငယ်ချင်းလိုမျိုးပေါ့နော်အဲအဲ့လိုမျိုးအာကျွန်တော်တို့ယဉ်ကြီးခဲ့ကြတာလေယဉ်ကြီးခဲ့ကြတာဆိုတော့ကကြာတစ်ခါတည်းကမှအဲတခုချီရအခြေအနေတစ်ခုပေါ့နော်ခြေအနေတစ်ခုအနေနဲ့အလုပ်ကိစ္စမဟုတ်ဖဲနဲ့နောက်ပိုင်းမှာမတွေးဖြစ်တော့တာဆိုမတွေးဖြစ်တော့တာပါကျွန်တော်စိတ်ထဲမှာအငြင်းအားရှိနေတဲ့အတွက်ကျွန်တော်သွားခရော့လိုက်တာပါခင်ဗျဟောပေါ့ဟောပေါ့ခြေအနေကဒီလိုပါဟောပေါ့ကတော့ရှင်းမှာကိုဗစ်ကာလဒီ first wave မှာကလေးဟိုကလူမညာရှင်ရောဒီလူမညာတိုင်ဝမ်ဂီတာတိုင်ဝမ်ရလူတွေဈေးရောင်းကြတယ်လေဈေးရောင်းကြတဲ့အခါကျတော့အာယုတ်မီကရောင်းကျင်နေကြကြာဟောပေါ်ပါမနော်ဆိုရက်ခါကျသူ့ recipe လေးကလည်းမဆိုးဘူးကောင်းတယ်ပေါ့နော်ကောင်းတယ်ဆိုရက်ခါကျတော့ရောင်းကြမယ်ဆိုတော့ရောင်းတာပေါ့တခုကဘာလဲဆိုရက်ခါကျတော့ကျွန်တော်တို့ကအဓိကကျွန်တော်တို့ရဲ့အဓိကယူချက်ကတော့ဆိုင်ဖွင့်မှုပါပဲအခုရဒီ covid ကာလကြီးကအခုရတိဟိုဘယ်လိုမလဲအဲ session ဖြစ်နေတော့ဆိုင်ကမဖွင့်ပြစ်သေးတာပါအဲ့ဒါနဲ့ဒီ online နေနဲ့ရောင်းရနေတဲ့သဘောဖြစ်နေတာပေါ့နော်အခုဆို6လအမှန်တော့ဆိုင်ဖွင့်မှုတည်းယူရပြီးတော့ဒီအလုပ်လေးကိုလုပ်ဖြစ်တာပါအဲ့သူရဲ့အရာတည်းလည်းကောင်းနေရဆိုတော့ပြိတ္တကလည်းစားတုံးသူကလည်းခြိုက်နေတဲ့နေတဲ့အခါကျတော့အခုတတိ6လမှာအခုတတိရောင်းနေရစင်းပေါ့နော်မိခင်ဗျာလိုက်ပြတဲ့အချိန်တုန်းကဆိုရင်တော်တော်လေးရောင်းအပ်တက်သွားတယ်ရောင်းအပ်တက်သွားတယ်အဲ့ဒီရောင်းအားလည်းအခုတတိပြန်မကြသေးဘူးလို့ပြောလို့ရမှာပေါ့နော်အဲ့တုန်းကတော့တော်တော်လေးကိုတက်တယ်အဲ့တော့ကတရက်ကိုဟော့ပေါ့အနေနဲ့ပေါ့နော်အာတရက်ထဲကိုလူ300စာတွေပါတယ်ကျွန်တော်တို့လောက်ရတယ်ဗျအာအခုကြတော့ပုံမှန်အနေထားပြန် run နေရပါတော့ပုံမှန်ဒေတာနေပွဲ50 60ဆိုရဲဒေတာမျိုးတောက်လျှောက် run နေရတာပိတ်ရမရှိတဲ့အတွက်လည်းတော်တော်လေးငါတို့လည်းပင်ပန်းနေပြီမျိုးသမီးလည်းတော်တော်ပင်ပန်းနေပြီကျွန်တော်လည်းပင်ပန်းတဲ့ထဲမှာတော့ပါပါဒါပေမဲ့ကျွန်တော်ပင်ပန်းမှုအနည်းဆုံးပေါ့နော်ဘာလို့ဆိုတော့ကျွန်တော်ဘာမှမချက်တယ်လို့ကျွန်တော် first wave အပြီးမှာသချင်းတွေကိုရေကုန်ရမ်းပြန်လုပ်မယ်ဆိုပြီးတော့ကျွန်တော်တို့လေအင်တိုင်းအားတိုင်းနေပေါ့နော်ကျွန်တော်ပေါင်းတဲ့မိတ်ဆွေတွေရောဒီခတ်တဲ့လူတွေရောစတူဒီယိုတွေရောပေါ့နော်လောက်ကြမယ်ဆိုပြီးကျွန်တော်တို့ရေအားထည့်ပလိုက်တာစတူဒီယိုတွေကလည်းပိတ်လိုက်ရတယ်စတူဒီယိုကအဓိကစတူဒီယိုတွေပိတ်လိုက်တာပေါ့နော်
Aima tuin lo mian ulah tu. Aima lo tuin lo yah. Tapi me, oh, cina lo dechen dechu hari ya. Acoustic dia mari pare. Acoustic drum dia mari dia mari pare. Biar dechu hari tu harmoni ukuran dia mari sujud nari sih de. Adi hari itu aku kuya tu lah, no? Kuya tu ada kata, mabih mesum jaro le. Perita aku dechen am dechen. Tuh, di ku setelah mainnya wen lari. Surat kajian ini, nampak na seri malah dijawab bahwa cerita pono bodo yang kita coba awam. Cerita ni ni ada pono bodo cuma, jangan hari yang dua kali, wibe wibe cendiri dia.